ฉันได้ทาดนาดนนิณท้าวงายางาเจนนคุณิกษัตริย์ลาเจนนี่ณท้าวกูกุณิลีลาบายนัสงายนิญะเจตุรสิเอกมหาปันฑิตะโมโกเสียรพระญาติเตียฐานะเปญอุลุญญุเนผ่องดอสัมปะจี้ยวานิพยาปรวงอตวินสิธรรมปูชนียะเนยาฐานะไนเปญอุลุญญุเนก้อสกันตวินตะรินทงณีถ่ายดอมูจะกุนดอพยามุชิโตตังการโอชินตุมยะบังโดอาอุเทกปันเซเลโยมิโยภะลูจิเมมยะอาอมุทาเยโยมิโยภะลูจิเมมยะเนนกวานิพยาพุทธเวียวัสสะอจุโรซองลูจิเมมยะอาอมุทาเยเตียบวยโรผิเมียวยิอจุโรซองพ่วนเนนกวาเปญอุลุญญุเนตุเนตาอปองโนมาสุปองสิญญ์จิมปะปิฏโลอัตโตธรรมปูชนียะอคากาลดุติยะญะธรรมทานะกุตุศีญญะဖြစ်ကြတော့ကွယ်လွန်သူမိဘနှစ်ပါးအားရည်စူး၍မတ်တင်ထားຫນွယ်ဒုကွင်းမူလုံငန်းမောင်နှမတစုရန်ကုန်မြို့ဥမြတောင်ဒေါ်နွဲ့တင်မိသားစုကိုယ်လုံးသူဥမြင့်သိမ်းအားရည်စူး၍ဒေါ်ရင်မေဥကျော်မြင့်ဒေါ်ကြည်စိန်တန်နှင့်တာမဏိစေယုံမိသားစုဥကျော်ဟိန်ဒေါ်တင်တင်မာမိသားစုပွေးတော်ကောပီချန်တို့မှာအသီးသီးလှူဒန်းပြုလုပ်အပ်သောဓမ္မဘူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤဈာမခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစီနားတဲ့အတိုင်းလည်းသိကြပါစီသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်များသုံးပါးတို့နှင့်တကားအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆသောအဖြစ်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အားလုံးသောတရားချစ်ခင်သူတော်စင်ပေါင်းတို့လည်းဘုရားရှင်တော်ဖရာရဲ့အဆုံးအမသာသနာတော်နဲ့ကြုံတွေ့ရတဲ့ဘဝကလေးမှာတန်ရှင်စင်ကြယ်သောအသက်မွေးဝမ်းကြောင်းရှိသူများဖြစ်ကြပါစေ။တန်ရှင်စင်ကြယ်သောအစာအာဟာရသုံးဆောင်နိုင်သူများဖြစ်ကြပါစေ။တန်ရှင်းစင်ကြယ်သောအဝတ်အထည်ဝတ်ယုံသုံးဆောင်သူများဖြစ်ကြပါစေ။တန်ရှင်းသောအသက်မွေးဝမ်းကြောင်းဖြင့်အသက်မွေးနိုင်သူများဖြစ်ကြပါစေလို့ဥစွာလေးစားစွာနဲ့မေတ္တာပို့သပေးလိုက်ပါတယ်နော်။မှန်ပါပါဗျာ။အဲ့တော့ယနေ့မနေ့ကစပြီးဦးဇင်းတို့ဟောခဲ့တဲ့တရားဟာသူတော်ဘာတို့နှိတ်ကိုချင်းကင်းတဲ့တရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူတပည့်သားတာဝကတွေကိုသူတော်ဘာနှိတ်ကိုချင်းကင်းတဲ့တရားတွေငါဟောနေတဲ့တရားတွေဆိုတာဘသူကမှဘသူကိုနှိတ်ကိုဆရာမလို့တဲ့တရားတွေလို့ဒီလိုအမိတက်ကင်မွန်းတက်ပြီးတော့ဒီတရားကိုဟောခဲ့တာဖြစ်ပါတယ်နော်အဲ့တော့သူတော်ကောင်းတို့လည်းဗုဒ္ဓရဲ့တပည့်သားသာဝကအဖြစ်ဗုဒ္ဓဘာသာဝင်နေဖြစ်လာပြီဆိုရင်သူတော်ဘာအယူဝါဒတွေကိုလဲ့လှယ်ပြီးနှိတ်ကွက်နေရမှာလားကိုယ်အယူဝါဒစင်ကြယ်အောင်ကြိုးစားရမှာလားကိုယ်အယူဝါဒစင်ကြယ်အောင်ကြိုးစားရမှာအဲ့တော့နှိတ်ကွက်ချင်းကင်းအောင်ဆိုတော့သူတို့ဘာလို့နှိတ်ကွတ်တက်တဲ့နှိတ်ကွတ်အပ်တဲ့အယူဝါဒမနေ့ကဘယ်နှမျိုးပြောခဲ့လဲ
tomyo, diga. Kamawadi, deity. Then he have him. Kangoza alozo, pone, wada. Shila, Pali, pipi, a day ganjao. Chandarale, a day ganjao. Sayerale. A sin longan ganga, a sin bi yele, a sin mabi yingo. Gagalidi, somewhere she de aoyin, ma aoyin. A go lo ba u bolle. Gango bolle, da gama wadi lukot. Dudi yaga ballet. Pansinshin wada, bawarale. The goshin, pansinshin, ketinshin, a to do it. No, Name Live Biondora, the Goshin, Sura Ayayago, the Gune Chelere, the Gune Seasone, the Gune Kedime Pansinshin, Ayayago Pansine, Ayayago Kedine, Ayayago Buzure, Ayayago Piatine Dale the Goshin, Duduwe Kedinshin, Duduwe Tadawa Alungo Kedin Dome, a swan sheet Bogo, the Goshide Bogolo, Solore Dido. Any devotion getting in Waragale alone zone, the Goshen Boma, Pansinshin Boma, Ponchat had it, do it. Do Hale Simane Lang Ayuwada Hogala. Do the Ban Nicolo Yamaya Yamaya. No? อัตตังมั้งไสยันเนเนลูนี่เด้เนาะเออติกังกังนี่จุกังบ่ริงปုံจะท้ายเลยตุรบากทียูวาระโกนึกกุโลยามะยะมะเนี่ยပြောแกไปเลยยะละไม่เอาล่ะแกเอาล่ะเอาล่ะเปลี่ยนไปนะลงต้วยเอาเนาะเออยีจีลุนโลอุเซนโตดาลีนี่เปลี่ยนไปတော့ มณีก็ပြောခဲ့တာလေးတွေခြေစင်းပေါ့လေပြန်ကောက်နေတာဖြစ်ပါတယ်အဲ့တော့လောကမှာဦးဇင်းတို့သူတော်ကောင်းတို့တို့တွေသတန်တရားလုံးမှာအယူဝါဒတွေနောက်လိုက်ရင်းနဲ့အချိန်ကုန်ခဲ့ကြတယ်လို့မှတ်ရပါဘယ်နောက်လိုက်ရင်းချင်းကုန်အယူဝါဒတွေဟာလည်းပြီးတော့ အချိန်မြင့်မရှိဘဲနဲ့ဘယ်သူကတီထွင်ခဲ့မှမသိဘယ်သူကကြံစခဲ့မှမသိဖေးအချိန်ကစခဲ့မှမသိပေါ့လေနော်အဲ့ဒါလိုနဲ့ပဲအချိန်ကုန်ခဲ့တာများတယ်တဲ့အဲ့တော့အခုလက်ဒီမှာဘုရားကသူတော်ဘာနှိတ်ကွနိုင်တဲ့အယူဝါဒတွေတဲ့တိတ်ကကံပေါ်မှာပုံချလိုက်တဲ့ဝါဒဘယ်ပေါ်ပုံချ เอออะไรวาระดีแล้วตุรบ้าก็นึกกุโลย่ามะยะเออนึกกุเสียลั้นจองก็ไม่ใช่หูล่ะใช่ครับเออโยโย่เลยပြောရင်အားလုံးကံကြောင့်ဖြစ်တာပါလို့ဆိုရင်လောကမှာသူတော်ကောင်းလို့ပြောเสียလဲရှိပါတယ်သူယုတ်ပါသူယုတ်မှာလို့ဆိုเสียလဲမရှိတော့ဘူးမာနဲ့အမှုလည်းမရှိဘူးမာနဲ့အမှုလည်းမရှိဘူးဘာလို့လို့ဆိုအကုန်ကံကြောင့်ပဲရှင်းလား ကံကိုအလုံးစုံပုံချလိုက်ရင်ဒီလောကမှာအမှန်တရားအလုံးကွယ်ပျောက်သွားမှာရှင်းသလားရှင်းပါပြီလုံလာဝရိယဆိုတာရောလူသေးလားလူပါပါအေးအဲ့ဒါကံအတွက်ပဲလေကံကပဲလေဆိုတော့ကံကိုပဲပုံချလိုက်တဲ့အတွက်လောကမှာသူတော်ကောင်းလည်းမရှိသူယုတ်ပါလည်းမရှိမြင့်မြတ်သူလည်းမရှိယုံနေသူလည်းမရှိအထက်တန်းလည်းမရှိအောက်တန်းလည်းမရှိဆိုတော့ ယုံနေကတိကနာတွေစီမြင်နေဥပရေတွေဘာမှထားစရာမလိုတော့ဘူးဒေဝရာဝမှန်သလားမှန်ပါဘူးကောင်းပြီခုနကဒုတိယဖန်ဆင်းရှင်ဝါဒဘာဝါဒလဲဖန်ဆင်းရှင်ဝါဒအဲ့ဒီနှစ်ခုလည်းပြန်ကြည့်ရင်ကံဝါဒနဲ့ဖန်ဆင်းရှင်ဝါဒကတယောက်နဲ့တယောက်တဲ့ပါမလားတဲ့ပါဘူးအဲဖန်ဆင်းရှင်ကလည်းသူတို့ဖန်ဆင်းရှင်သားလေးအဓိကဖန်ဆင်းရှင်သားပရဏဒီဘက်ကကံဝါဒီကမှလည်းကံကအဓိကကံသာပရဏညင်းလို့မပြီးနိ
ဖြစ်ရောက်လာအလုံးစုံဖန်ဆင်းရှင်ကြောင့်ဘာလို့ဆိုရင်လောကမှာသူတော်ကောင်းဆိုတာလဲမရှိတော့ဘူးသူတို့မှလည်းမရှိပါဘူးအေးလူတတ်တာလည်းမဟုတ်ဘူးသူကဖန်ဆင်းရှင်ကတခိုင်းလို့တတ်သူကဘာလို့သိသွားတော့
Phan sin sia thai khai lo thai da ba mu ma phit sia ma shu. Shin la. Kho le lu wa le. Phan sin sia kho so lo kho wa da. A kho khan le lu wa le. Di lo phit ma twa u la. Kae di lo phit twa ma so kan ba ka ji do le kan ga man ne. Phan sin sia ba ka ji do le. Phan sin sia man ne. Ta ga aman taya wo sha ji le do tu lo ma aman taya sha lo. Twe de la. Da phin nei ko lo ya ma ya. Neko ada dia homoho, eh wada surat diluwer, wada mana anjing kongsi deh, apa no? Tu wada ku wada suai samu, si deh abianlah siomu, si deh abianlah daikaimu, oh dah wada temari, mana temari le? Ku berasa no hoja kita tiari ya wada rila ayusa rila. Wada ne ayusa duru we, no? Era cung dulu lain lah jara. Wada lah ayusa lah tabawa amandaya lah. Hello, amani teh teh, mimi ma pshia ramu leti sema biu, eh? Bahasa era lido pemaria tik par. Besamu we doabi doabi pemaria tumian dengan ma pertama aji jara, bau jara so, eh kuli kumanya antai mial. Aku le behali mepi yare sura kamyaru ada bawa pot. Elok apsi mego ne ma apsi teh biarin dulu apsi dan apsi ma bala ino. Dada geda dalam wajar. Bama ngawari we miara. Siapa? Cung cung dulu wah ni jara we. Se wajar omula. Nah, ayu ne tuh kamyaru. Sila, tapi bawa bawa lah. Kira bi, dua belas ini semua ke radhi panse sila ke desi wara lah ayusa lah. Barile, tapi bawa, cina ni no, ke jauh dia kini alulup sih dah hot lah. Alulup sih dah so alu alulup elu biola ye, dah. Tuh orang masih tahu. Tuyo malay masih tahu, amandia le masih tahu, mad lelu le sosia, China dalai, tapi di wada tomyo di, lekhan China tom ada tiari la, Xiangshaya me tiari la, dah ubah si guru macam dia biora, ngah hotar le tiari aro guar, beduga ma nikolo mayare, tiari he, loka ma khanda benabasi do. Hey, kena ngapa mana ya sah biok ebi? Kena ngapa baru le biok jida ma? Alung kena apa napa? Ayo aku lo kena sih dia terwarai ma. Acin cula ye. Yodaya ne? Nanda ya? Masih ula? Alung gosi gosi yau si masih? Ke eri yau mien dala? Jadi dia yoga sejila. Kebaya aji-ji be, aji-ji orang biasa lah. Eh, memang lu tsunami di sini lah tu lah. Aku mieduji di hobi di be Yuishar. Siapa lah? Eh, mana jiwa le kebaya le terkhar le negol le panir le. Ah, kebaya le laga panir le tu lah. Yuishar, biro amiran piang le ni tu lah. Sama tu jauh lah. Tapi yoga yang biasa lah. Aji-ji le. Dede leho, cahaya yoga ji, siapa? Yang mana? Yoga papiyan ni tu bo, yoga mana? Kukmeru pura ira dale resi mesi, tamu yoga ni pada bi pihah hore, dachau bahsi je kuar, dapa napa? Dapa napa? Patui, tezo, abo, wayoye. Agata daya, winyana daya, dapa na pare? Dapa surat tu tu bo? Eh, mida ka mida bo wu? Yeda ka? Mida ka? Leda ka? Cina tu lah? Eh, jai tu lu san, misa yang pura ne, era, dapa tu?
သိပ္ပံနီးနဲ့စမ်းလဲပူရာဤတာကမ္မထန်ထိုင်ရင်ကြည့်လဲအချင်းချင်းစမ်းကြည့်လဲကဲရှင်းလားငင်းเสียရှိလားနှိတ်ကိုလိုရသလားကျေနပ်သလားဤသဘောပေါက်သလားဒါဖြင့်ယုံမှန်ရင်ကြိုက်တဲ့ယုံကြည့်လိုက်ကြီးတဲ့ယုံလဲသေးသေးလေးလဲအဲ့ဒါကိုမခံကျင်လို့လေသိပ္ပံပညာရှင်တွေကလောကမှာ stable state ဆိုတာရှိရမယ်တဲ့အဲဒါလေးလေပေးသတ်တောင်းပန်ရအောင်မယ်ဥဒုမင်္ဂလာအင်္ဂလိပ်လိုလေးမတောက်တခေါက်တတ်တော့ပြောခြင်းနော်အဲ့ဒါခွင့်လို့ပေးပါနော်စကားမတတ်တတ်ဆိုသိပ်ပြောခြင်းသလိုပဲအခုလဲဘိုလိုလေးမတောက်တခေါက်တတ်တော့ပြောခြင်းနော်အဲ့တော့ဒါလေးကလည်းဒီလိုလေးမှမပြောရင်အဆင်မပြေလို့ခွင့်လို့ပေးပါနော်ရမလားအားလုံးအဲသဘောတူညီမှုယူရသေးတာတရားပေါ်တဲ့အင်္ဂလိပ်လိုပြောတာမကြိုက်တဲ့လူတွေပါတယ်နော်အဲ့တော့ပြောချင်လို့မဟုတ်ဘူး तू ကဒီစကားဒီလိုပြောမှအဆင်ပြေလို့သိပ္ပံပညာရှင်တွေက stable state ဆိုတာတည်မြဲခြင်းတဲ့လောကမှာတည်မြဲတဲ့အခြေရှိရမယ်ဆိုပြီးရုပ်တွေကိုသူတို့ဓာတ်ခွဲကြည့်ဘယ်အချိန်မှတည်မြဲမလဲလို့ရှာလိုက်တာဟိုးဒုတိယကမ္ဘာစစ်မတိုင်ခင်တုန်းကအက်တမ်ရဲ့မော်လီကျူးရဲ့အက်တမ်မော်လီကျူးဆိုပြီးတော့သူတို့တွေ့အဲ့တော့အဲ့ဒီတုန်းက atomic kit ပေါ့ဗျာကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးတို့တောင်ပြောခဲ့ပါသေးတယ် atomic ဆိုတာရုပ်တစ်ခုရဲ့အသေးငယ်ဆုံးအမုံ dressing တစ်ခုရဲ့အမုံကို atom ပေါင်းစပ်ထားတဲ့ drop bound တစ်ခုရဲ့အမုံကို molecule ပေါ့လေနော်ဒါကတော့သိပ္ပံအခေါ်တွေဖြစ်နေတော့ဗမာလိုပြန်ထားတာလည်းမရှိလို့ဒီလိုပဲပြောရတယ်လို့မှတ်ပါနော်အဲ့တော့အဲ့ဒီအသေးဆုံးအမုံလေးတစ်ခု atom နဲ့ molecule က stable state တည်မြဲခြေကိုရောက်ပြီလို့သူတို့ကတွတ်ထားခင်မမီတော့ကအဲ့ဒီကနေတဖြည်းဖြည်း Einstein တို့ခေတ်ကိုရောက်လာတယ်ဆက်လေ့လာတယ် Newton တို့ခေတ်ကနေ Einstein ခေတ်ကိုရောက်လာတယ် relativistic theory တို့ဘာလို့ပြောလဲအဲတက်သလောက်လျှောက်ပြောတာလို့ဆိုနော်အစင်းမြင်လာတော့အဲ့ဒီပါသူတို့အကုန်လုံးလိုက်ပြီးတော့လက်တွေ့ကြကြဆန်းစစ်ကြည့်လိုက်တဲ့အဲ့ဒီ atom လေးကအသေးဆုံးခွဲမရတော့ဘူးလို့ထင်တာထပ်ခွဲလို့ရသေးတယ်ဆိုခွဲလိုက်တယ်ခွဲလိုက်တော့ဘာသွားတွေ့လဲဆို electron proton ဓာတ်ဖိုဓာတ်မဟောရုပ်ကဒါပဲအဖိုမဓာတ်တွေပေါင်းစပ်ထားတာရုပ်ရှင်းသလားအဲ့တော့ဓာတ်ဖိုဓာတ်မအိုင်ယွန်အပုံကလေးတွေပေါင်းထားတာပါလားလို့သွားတွေ့တယ်ဒါပေမဲ့အဲ့ဒီမှာမြဲပြီလားဆိုကြည့်လိုက်တဲ့ nucleus သွားတွေ့တော့အခု nuclear nuclear ဆိုတာအဲ့ nucleus ကလာတာနော်အသေးဆုံးအမွှားဆုံးသူ့ထက်ထပ်ခွဲလို့မရတော့ဘူးထပ်ခွဲခြင်းလို့လည်းမရှိတော့ဘူးလို့သူတို့ဆုံးဖြတ်ထားတယ်အဲ့လိုဆုံးဖြတ်ပြီးကြည့်လိုက်တော့ nuclear ဆိုတဲ့အလဲကောင်ကဖိုတွန်လေးတွေကိုအပြင်ဘက်က electron လေးတွေကပတ်နေတယ် electron ရဲ့ proton ရဲ့ညီမျှပြီးပတ်နေတော့အလဲကောင်က nucleus အပြင်က electron လက်ပတ်နေတော့ဒီလက်ပတ်နေတဲ့တရားဟာတည်ငြိမ်နေမလားဖောက်ပြန်နေမလားဟေးဒီတော့မှသူတို့ကဘာသွားတွေ့လဲဆိုအလိုလောကမှာ stable state ဆိုတာ nothing မရှိဘူးတဲ့ all are excited state အားလုံးကပြောင်းလဲနေတယ် everything changing သူကဒါဘိုးလိုပြောတာဗမာလိုပါဠိလိုခိုးချရင်ဗမာလိုမဟုတ်သေးဘူးပါဠိလိုခိုးချရင်သဗ္ဗေသင်္ခါရအနေစာတရားအလုံးဟာဖြစ်ပြီးတော့ကဲခင်ဗျားတို့အကုန်ပြောနိုင်တယ်သိပ္ပံပညာရှင်ကရှာလိုက်တာအကြာကြီးဟိုဟာတွေနဲ့ခွဲဓာတ်တွေနဲ့ခွဲတို့ကမျက်လုံးလေးပိတ်ကြည့်လိုက်သိတယ်အလုံးဖြစ်ပြီးရင်ညင်းကြိုက်တဲ့ဘက်ကရှင်းလားကြိုက်တဲ့ဘက်ကစောရကတက်လိုက်အလုံးကိုစိန်ခေါ်ထားတဲ့တရားသိပ္ပံပညာရှင်တွေရှာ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 နောက်ဆုံးကျဗုဒ္ဓပြောပြီးသားကြီးဖြစ်နေဟာငါတို့ကပြင်မိုင်းတာ तू ကပြောတာပြီနှစ်ပေါင်း1500ကလေး2500ကလေးကဆိုရှက်ပြီးတော့သိပ္ပံပညာရှင်ကြီးတွေသင်္ကန်းဝတ်ကုန်ရှင်းလားကြိုက်တဲ့ဘက်ကစမ်းကြည့်လိုက်အဟိပတိကောကျင်းနဲ့သလားကြိုက်တယ်လို့စမ်းလို့ရတဲ့တရားခမည်းတော်မှရှိရတဲ့နဲ့ခမည်းတော်မှစမ်းတာခဲ့နေကျင်းနဲ့သလားဘုရားအကြောင်းအကျိုးတွေဟောခဲ့တာမရှိဘူးလားကဲတင်ခဲ့ဘူးပြီးသားတွေပဲပြန်မေးမယ်တရားရဲ့အခြေခံတွေပေါ့ပစ္စည်းဥစ္စာဒနာပေါ်ကျွယ်ဝခြင်းရှားပါးခြင်းရဲ့အကြောင်းရင်းကဒါနာပေးကံစွန့်ကြဲလူဒန်းဘူးခြင်းမရှိရင်ဥစ္စာဒနာပေါ်ကျွယ်ဝခြင်းရှိပါဘူးခင်ဗျာရှင်းလားရှင်းပါဘူးခင်ဗျာစ
san chi lai ma yong yin san chi lai tila long jong mu ma shi yin an de ye le ma kin mu be le ana yoga le ba ma long lo le tila a chang ma kaung no di ba ga bwa a chu be le da le let twi ti ya we san chi lai tu mya twa se yin go le se khan ya ma be shin la tu mya mu bi yan yin ကိုယ်လည်းအယံခံရမှာပဲသူများသားမယားစော်ကားရင်ကိုသားမယားလည်းရှင်းသလားသူများအသက်သက်ရင်မသိကြဘူးလားဗုဒ္ဓတရားတော်မှာရောင်ဝါတစ်ခုမှမပေါ့ရှင်းလားလက်တွေ့မကြတဲ့တရားတစ်ခုမှမပေါ့ဘူးတဲ့ဘသူကမှနှိပ်ကွလို့မရတဲ့ဒါကြောင့်သီလစောင့်မှဗုဒ္ဓဘာသာဝင်နေနော်အံ့ဩလို့လည်းမဆုံးဘူးဖရာသာကိုးကွယ်နေတာဘာမှမသိဘူးအဲ့တော့ဇေဒီကြီးတွေတဲဆင်းသူကြီးတွေတဲထားယုံနဲ့ငါတို့ဗုဒ္ဓဘာသာဖြစ်ပြီလို့ပြောလို့မရမနေ့ကဖရာဘွဲတွေအကြောင်းပြောခဲ့ပြီဟောအားလုံးနားလည်နော်အဲ့တော့နီးဖရာကြီးတဲထားတာပွဲလုံးမလို့လားအဲအခုတော့ဂျေဇူးပြောပြပါမယ်နီးဖရာကြီးတဲလိုက်တော့ဘာဂျေဇူးများလဲအခုခမရတို့တရားနာနေရပြီမို့လားဟေးအဲ့ဒါလိုကြည့်အဲ့ဒါလိုကြည့်တခါတလေလဲဖားအောင်မပါဘောနော်ရှင်းလားနေဗျာကြီးတည်ထားလိုက်တော့အခုတရားရင်ပြင်မှာမှာတရားနဲ့ပူဇော်ခွင့်အေးဒီဗျာကြီးသာမရှိရင်ဒီတရားပွဲရှင်းပါဘူးဂျင်းရသလားရှင်းရောရှင်းရလားဒါအမြတ်ပဲသဘောပါလားသဘောကျသလားဖုရားကြီးတည်ထားယုံနဲ့ဗုဒ္ဓဘာသာဖြစ်ပြီလားဖြစ်ပါပါဘုရားဖုရားရှိထိုင်ကြောနေယုံနဲ့ဗုဒ္ဓဘာသာဖြစ်ပြီလားဖြစ်ပါပါဘုရားဗုဒ္ဓဘာသာဆိုရင်ဘယ်လိုနေရမလဲဖုရားဆုံးမတိုင်းလိုက်နာကျင့်သုံးရမယ်သီလသမာဓိပညာသိက္ခာပနယဒီသုံးပါးမှမကျင့်ရင်ဗုဒ္ဓဘာသာမဟုတ်တော့သူသင်္ကန်းပတ်ထားပတ်ထားရှင်းလားကရုံတော်မူသီလရှင်ပဲဝဝဘုန်းကြီးပဲဝဝဝတ်တာဝတ်တာပဲမကျင့်ရင်ဘုရားသားတော့မဖြစ်မဖြစ်ဆိုတာရှမ်းလို့ပြောတာမဟုတ်ဘူးတော့သဘောပေါက်လားရှင်းရောရှင်းလားအဲ့ဒါကြောင့်ခင်ဗျားတို့တသက်လုံးမှတ်ထားခဲ့တာကဥမတောက်မကဲကဲကဲဥမတောက်အောင်သိန်းတထောင်စုပေါက်စီတော်ပြီလားသိန်းတထောင်ရရင်လေတော်ပြီလားသိန်းတထောင်ဆိုကားတစ်စင်းတောင်ကောင်းကောင်းမရသေးဘူးခင်ဗျားတို့ပမာငွေနဲ့ကဲဒါပြင်1 billion ဟမ်သန်းတထောင်လေတော်ပြီလားမတော်သေးရင် 1 trillion တော်ပြီလားဒါပြင်ဘယ်တော့ဥပတောင်းမှာရလေစားရလေလေရှင်းလားဒီထဲကသူတို့ကလာလိုက်သေးတာဆူတောင်းတိုင်းသာပြည့်စေခြင်းပါသည်သေခြင်းဆိုသေးကုန်မှာတောင်းလို့ရတိုင်းတောင်းနေမှာလှုပ်ရှားမဲ့လူကိုပါတော့မှာမဟုတ်ရှင်းလားဒီနေ့တောင်ပြောင်းသွားပြီဆိုင်းဖို့ထဲမှာကိုတွေးလိုက်တယ်နှီးဖျားကြီးပဲပါတော့တယ်ဆူတောင်းပြေးပါမလားတော့သဘောပါရဲ့လားအဲ့ဒါဦးဇင်းကကဲဤခြင်းလို့ပြောနေတာလားအမှန်သိစေခြင်းလို့ပြောတာလားဗုဒ္ဓဘာသာတွေဟာအညွန့်တုံးနေတယ်ဘုရားကကိုယ်တိုင်လှုပ်ပါလို့ပြောတယ်သူတို့ကတောင်းတာနဲ့အချိန်ကုန်နေရှင်းလားသဘောပေါက်သလားဘုရားကအတ္တဟိမင်းတို့ဘာမှမဘူးနဲ့ငါလာကဲပဲလို့ပြောလားကိုယ့်ဟာကိုယ်ယုံညလို့ပြောလားဓာတ်ကိုတောင်းလို့မပြီးနိုင်ဘူးမျိုးကိုရုပ်ရှင်းလားရှင်းပါပြီတော့ဦးဇင်းကကိုယ်တိုင်လဲခံယူပါတယ်เนาะဒီဘက်ဒုတိယကဘာစစ်ရဲ့ဒီဘက်အင်္ဂလိပ်အုပ်ချုပ်တဲ့လက်အောက်ကမွေးလာတဲ့လူတွေဟာဗီဇမကောင်းဒါကိုအခုလဲမကောင်းတာတွေကြီးတို့ရရှင်းလားဒါအမှန်တရားပဲဗီဇကိုကမကောင်းတာ
သူမင်္ဂလာလည်းသမရမဖြစ်လို့ဖြစ်ရင်ထင်ရလုံးမှာပဲဘာလို့မွေးကြတဲ့ generation မကောင်းနော်အခုလည်းပြင်မော်ရောက်ပြောကြရပြောတော့တာပဲဘာလို့ခုံမော်ရောက်နေတာပေါ့ကျင်းတတ်လားအဲ့ဒါညင်မကောင်းဘူးဆိုတာအဲ့ဒါသဘောပေါက်လားဟဲ့လို့ဒီဗီဇအတိုင်းသွားရင်လူမျိုးလဲပြောင်းတော့မှာလူမျိုးလဲပျောက်တော့မယ်သာသနာလဲကွယ်တော့မှာရေသာခိုးအချောင်လိုက်ဘသူသေးသေးအေးဘသူသေးသေးငတိန်မှာဆိုတာလူလားတလိတ်ဆန်လားခင်ဗျားတို့ဘာလို့ကြမလဲဘာလို့ကြမလဲလူဖြစ်အောင်ရှင်းသလားဘသူသေးသေးငတိန်မှာပြီးရောဆိုပြီးလုံနေရမလားကြီးနိုင်ငယ်ချင်းလို့ကလူလားတလိတ်ဆန်လားနိုင်ရာစားရတာဒါပြင်ငါတို့အကျင့်ဗီဇတွေပြောင်းသိမပြောင်းသိပြောင်းသိမပြောင်းသိအေးအားလုံးခင်ဗျားတို့အခုတရားပွဲထဲမှာတခါတလေဥစဉ်ကိုဝိုင်းပြီးပြောကြတယ်ရှင်ဖျားတဲ့ဒီလောက်ကြီးအပင်ပန်းခံမနေနဲ့ဒီလူတွေမရတော့ဘူးနော်ဗီဇကိုကမျိုးစေ့ကိုကမကောင်းခဲ့တာတဲ့ပြင်းမနေနဲ့မရဘူးတဲ့ဟေးမင်းတို့မပြောနဲ့ငါလည်းသိတယ်ငါကငါလည်းသိတယ်ဟင်ဗီဇကိုကမကောင်းဘူးသို့တော့ငါတို့မွေးခဲ့တဲ့မိဘတွေကသူတို့မှားလို့မှားမှန်ကိုမသိဘူးဟာအခုနောက်မွေးမဲ့ကောင်တွေကမှားမှန်တော့အေးအဲ့ဒါသိအောင်လိုက်လို့ပြေးလိုက်ရင်နောက်ကောင်တွေကြပြင်လိုက်မယ်ရှင်းလားရှင်းပါရဲ့တရားတစ်ပွဲလုံးမပြင်နဲ့အောင်ပြင်ရကောင်းမှန်သိရင်မဆုံးဘူးကျင်းရသလားကျင်းရပါဗျာမပြင်းသေးဘူးမလားကျင်းရပါဗျာဟမ်ကျင်းရပါဗျာမပြင်းသေးဘူးမလားကျင်းရပါဗျာပြင်းတော့မှာလားကျင်းရပါဗျာဘယ်ချိန်တို့ကျင်းရပါဗျာနှက်ဖြန်ဆိုမမီတော့ရှင်းလားကျင်းရပါဗျာအဲ့ဒါပဲစိတ်တက်ကလေးတွေပြောင်းသွားတယ်ဩပြင်းရမှာပါလားမှားနေပါလားဆိုတော့မှားနေမှန်းသိတယ်မိဘကမွဲလာတဲ့သားသမီးဟာအမှားပြင်တော့မယ်ရှင်းလားရှင်းပါပြီ။တို့မွေးခဲ့တဲ့မိဘတွေကမာမန်ကိုသူမင်္ဂလာတို့မွေးကြည့်တယ်။တေပြီးသားအဖေနဲ့မိဘပြန်ပြောရမှာပဲ။နော်။အဖေဒါကဘာလို့ဆိုမင်းမသိပါဘူး။မသိလို့မှမေးပါလို့ဆိုမင်းမသိပါဘူး။ဘာလို့ဆိုသူလည်းမသိဘူး။သဘောပါလား။အဲ့ဒါအဲ့တော့တို့ကြူကြီးပြင်းလာခဲ့တာဘုရားဘာမှလည်းမသိ။တရားဘာမှလည်းမသိရှေးရှေးကဘုရားတကာကြီးဖြစ်ရင်ကိုဝင့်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 နဲ့အပေမကြတော့ဘူးထင်နေတာဘုရားတကာပိတ်တာတွေတပုံကြီးပဲကျင်းရသလားကျင်းရပါဘူးဘုံကြီးဆိုရင်ပြန်တော်မူတယ်ထင်တာတို့ကဟင်ဘုံကြီးတိုင်းဘုံကြီးဆိုရင်သေးကြတယ်ဘုံကြီးပြန်နောက်မလုံနဲ့ဖုန်းကြီးရှိုးတဲ့ဘွဲရှင်းလားဖုန်းကြီးဆိုတာယဟန်မဟုတ်ဘူးယဟန်ကိုဖုန်းကြီးခေါ်တာမဟုတ်ဘူးကျင်းရသလားယဟန်ဆိုတာဘာလဲဖခင်ရဲ့အဆုံးမတိုင်းကြင့်ကြံအားထုတ်နေတာမှဘာလဲအေးအဲ့ဒါ129သောပိတ်သိက္ခာပုဒ်တွေနဲ့သီလသမာဓိပညာအားထုတ်နေမှဘာခေါ်လဲယဟန်အဲ့ဒီယဟန်အစုဝေးကိုတန်ခါအဲ့ထဲမှာဖုန်းကြီးမပါဘူးရှင်းလားရှင်းပါပြီဗျာပေရင်ဖုံကြီးခြေဖုံကြီးဓာဖုံကြီးနတ်ဖုံကြီးအင်းအိုင်ခလက်လက်ဖွဲ့ဖုံကြီးဖျောင်းတိုင်ဖုံကြီးအမွေးတိုင်ဖုံကြီးရေတန်ဖုံကြီးပေါ့ရေမန်းလေရှင်းလားရှင်းပါပြီအဲ့ဒါတွေအားလုံးကဘုံကြီးအောင်လျှောက်လို့နေတာအဆုံးမနဲ့ကြိုက်သလားလို့မေးရင်ကြိုက်ပါဘူးဗျာအေးအဲ့ဒါကြောင့်ဟိုးအောင်မွန်ပြည်နယ်မှာဝေးတဲ့နေရာပြောမှဖြစ်မှာနော်တထုံပြည်နယ်မှာအကြောင်းတထုံเออโอ้ออกมนต์ปีเนี่ยออกก็มุดုံเบ่มาบ้องจองตะจองอ่ะเชกนันไปนี่ดิแท้แฟ่တော့ไม่ใช่ป่าวเนาะโอ้ออกပြောล่ะหึเอ้าบ้องชาเลยเนี่ยเชกนันไปนี่แหละเอ้าบาลุโลโลဆိုတော့บะอันยောက်တော့เมจิตี้ดิบ้องนี่ดีมาเนี่ยตรุกนันไปบုံก็ได้ဆိုတော့อลูกันဖြတ်ป้ายบะลောက်หลุไล่เตยโหเบ่มาอวายเลวายไปไล่ได้3ขွန်หึ4 8 5นิดအကုန်ပြောမှရမှာမဟုတ်ရင်တလုံးနဲ့ပြောရင်ကောက်ထိုးရင်ထိုးနေမှာမဟုတ်ဘူးဟမ်ဒီဟာတွေယုံရတဲ့ဟာတွေမဟုတ်ဘူး
မလွယ်ဘူးမလွယ်ဘူးကြိုးကဟမ်ဘသူမှမယုံရဲဘူးဖြစ်နေတယ်ဟမ်အဲ့တော့အဲ့လိုဝိုင်းပေးလိုက်တဲ့ဟာဆိုတာပတ်လေရရမှာပေါ့လေနော်စီဒီဆွဲတယ်လေဆွဲရမှာပေါ့ဟုတ်လားအဲ့လိုလေးလေးလှုပ်ပေးလိုက်တော့သူဘာလုံးနေတာတော့ရှင်ဖះဒါဘာလုံးတာတော့ဆိုတော့ကဲနေတာတဲ့သူကကဲနေတယ်တမျိုးလုံးမွေးနေပြီသဘောပါလားတတဝါရီသနာလို့တဲ့ဟာအသနာရင်အရှင်ပြတကယ်သနာသလားလို့သူမင်္ဂလာလဲကောင်းတဲ့လူမဟုတ်ဘူးအဲ့ဒါမျိုးကြတယ်နော်ဟမ်တကယ်သနာတကယ်သနာလားပေါ့အရှင်ပြသူတို့ခင်ဗျာမွေးနေဒါကြောင့်တပြိတော့ကြံဖန်လှုပ်ပေးနေရတာတကယ်သနာရင်အရှင်ပြသူတို့ကိုကနန်းမပေးနဲ့မသေးကြတဲ့ကနန်းနေလိုက်ပေးမနေနဲ့ကိုယ့်အကူသေးကြတာလေးထိုးလိုက်ပြီးတော့လိုက်ဝေပေးလိုက်ဟမ်တကယ်သနာရင်ဒီလိုလုပ်ရမှာမလားအခုတော့သနာရဆိုကနန်းနေပေးပြီးပေါ့ရင်လာလူတဲ့ဟာသူကဝှက်ရုံးမှာရှင်းလားသဘောပေါက်သလားသူလုံးနေတာပရိယတ်တိအတွက်ကောအကျိုးရှိလားပရိပတ်တိအတွက်ကောဒါပေမဲ့သူသာသနာပြည့်ပြုနေလားလားသာသနာဖြတ်နေတာလားအဲ့ဒါဖုံးကြီးခေါ်တယ်သာသနာကဖုံးကြီးဖြတ်ရင်ပြတ်တယ်ရှင်းလားဒါပြန်ဒီနေ့သာသနာဘယ်သူဖြတ်လို့ပြတ်အဲ့လိုရှောင်းဝင်ပြောနေဖုံးကြီးတွေဖြဲ့ယုံနေမရဘူးတက္ကະတက္ကမတွေပါမရမှာချဲရောင်းတဲ့လူတွေသွားမေးကြည့်ဘာလို့ဖုံးကြီးကြောင်းသွားရောင်းဆိုဖုံးကြီးတွေကမှပတ်စံပေါ်တာဟုတ်လားမဟုတ်ဘူးလားအဲ့သူကရှေးကြောင်းနောက်ကြောင်းမကြည့်တော့ဘူးတခါတည်းတွက်လို့ရသမျှအပိုင်ဆိုကောက်ထိုးအားချဲသမားကလည်းထိုးလေကြိုက်လေပဲဟမ်ရှင်းသလားသဘောပေါက်သလားအဲ့တော့ဖုန်းကြီးကြီးတွေကချဲထိုးရင်တော်သေးတယ်လို့ဆိုရမှာဖုန်းကြီးငယ်လေးတွေချဲထိုးတော့သုံးကလည်းပေါက်ကောရောင်းတဲ့လူနဲ့အဲယဟန်ဖြစ်တာမာတုကာမနဲ့ငွေလေးအဲ့ဒါစုပ်ကောလက်ကောဝင်လာမှတော့ဘယ်ဖုန်းကြီးခံနိုင်မလဲရှင်းသလားဒါမို့လို့ဖုန်းကြီးကြောင်းသွားချဲသွားရောင်းတဲ့လူသာသနာပြေဘုန်းကြီးတွေမနိုင်တော့ခြေရောက်တဲ့လူပြောရမှာပဲเนาะသဘောပါသလားဘုန်းကြီးကြောင်းသွားခြေသွားတွက်တဲ့လူသာသနာပြေခြေသွားရောက်တဲ့လူဘေးရင်သွားမေးတဲ့လူကျင်းတ်သလားကဲခင်ဗျားတို့ဘက်ကမြန်မြန်လုံးမရရှင်းတယ်เนาะကဲဒါဖြင့်ဘုန်းကြီးနာသွားမလားယဟန်တန်ခါနာသွားမလားရန်တန်ခါနာသွားရင်ခြေကနာရမလားအဆုံးမရမလားအဆုံးမရပါဘူးအဆုံးမပေးမှတန်ခါရှင်းလားရှင်းပါပြီတဘောပေါက်သလားငါတို့ဖရာသာသနာဟာအဆုံးမလက်ဆင့်ကန်းခြင်းဟာသာသနာကျင့်တ်လားကျင့်တ်ပါအဲ့တော့သီလအမှန်ကြီးကျင့်တ်သိက္ခာပနယလည်းအဲ့တော့ဗုဒ္ဓဘာသာမှရင်သိက္ခာပနယကျင့်ရမလားအဲ့ဒီကတော့လည်းအလိုလိုပြည့်စုံလာမှလားကြည်ယူရမှာလားကြည်ယူရမှာပါဒါဖြင့်ဥမာတောင်းမှသီလစောင့်ရမှာလားသီလစောင့်မှဥမာတောင်းမှာလားသီလစောင့်မှဥမာတောင်းမှာနောက်မှတ်ထားเนาะခင်ဗျားတို့ကြက်ထားတဲ့ဥမာတောင်းမှဖယ်လိုက်အဲ့ဒါမှားတယ်ရှင်းလိုက်ဒီနေ့ကစပြီးပြောင်းလိုက်သီလစောင့်မှဥမာတောင်းမှပြောသီလဆောင်မှာအာလုံးမမိသလားသီလမဆောင်သေးသေး၍ကျင်းတ်သလားငတ်လို့ခိုးခိုးလို့ကိုငတ်ငတ်လို့လိမ်လိမ်လို့ကိုငတ်အငတ်သံတရားမဆုံးတော့ဘူးကျင်းတ်သလားဒါဖြင့်ခိုးပြီးစားလို့အသက်ရှင်ရတာနဲ့စားရင်အငတ်ခံပြီးသေလိုက်ရတာကပြင်းတော့မလားပြင်းပါဗျာပြင်းကျင်သလားပြင်းပါဗျာပြင်းနိုင်သလားပြင်းပါဗျာပြင်းရဲသလားပြင်းပါဗျာနေ့တိုင်းကိုစားတဲ့သမင်းတန့်ရှင်းရဲ့လားလို့ပြန်ကြည့်ငါစားတဲ့သမင်းကခိုးထားတဲ့သမင်းလားခိုးပြီးစားရင်သခိုးသမင်းပဲမတိုးသမင်းတော့မဟုတ်ဘူးပါလားမရဲလိန်ပြီးစားရင်ပွဲစားကလူလိန်ဈေးတယ်ရသခိုး
ကြံတဲ့ကောင်ကတရောင်းစားရှင်းလားဗမာပြည်မှာသခိုးရယ်လူလိန်ရယ်သတောင်းစားရယ်ဒါပဲရှိတယ်ကျေနပ်လားမကျေနပ်လည်းမတတ်နိုင်ဘူးတို့မြင်တဲ့အတိုင်းပြောတာပဲသဘောပေါက်လားကဲဒီတိုင်းပဲဆက်စကန်းသွားမလားလွတ်မြောက်အောင်ကြိုးစားမလားဒုက္ခရောက်မှညံ့တော့မလားဒါဖြင့်ဗုဒ္ဓပြောကြားခဲ့တာဒီစိတ်ကူးရင်တရားတွေဒါဘယ်သူမှစင်ကြယ်လဲလို့မရတဲ့တရားလားကဲဆက်ပြောမယ်ကြည့်ဓာတ်၁၈ပါနော်မျက်စိဘာလို့တတ်တော့မျက်စိဘာလို့တတ်တော့ဒါဖြင့်ခွေးမျက်စိရောလူမျက်စိနတ်မျက်စိဒါဖြင့်မျက်လုံးမှန်သမျှဘယ်သူညင်းမလဲကဲခမရတို့ခန္ဓာကိုယ်မှာမြင်ရင်ဘယ်ရမြင်လဲဟမ်မျက်စိကဂျာနယ်ဖတ်ကောင်းနေလို့ဟိုတငယ်ချင်းလမ်းအလာမှာနားရည်ကြည့်ချိုက်စမ်းမဟမ်လမ်းမဲ့နားလဲထားလေကြည့်စမ်းရမလားမရပါဘူးခင်ဗျာနားသချင်းနားထောင်နေလို့ဖုံးတန်လေးလာရင်မျက်လုံးရည်နားထောင်ထားရစမ်းမဟမ်မရပါဘူးခင်ဗျာရမလားမရပါဘူးဒါပြမျက်လုံးမှန်သမျှဘာလို့တတ်တော့ညင်းကြိုက်တယ်လူရှင်းလားရှင်းပါတယ်မျက်လုံးကန်းနေရင်မမြင်တော့ဘူးမြင်ရင်ဘယ်ရမြင်တာလဲဘာအောင်မြင်တာလဲဒါပဲလူတွေမြင်နိုင်တဲ့အစင်းပေါင်ကြားထဲမှာပဲမြင်တယ်ခွေးကလည်းခွေးမြင်နိုင်တဲ့ပေါင်ကြားထဲရပဲမြင်တယ်အခုလို့ညတွေဘာတွေဆိုခွေးတွေမြင်တာခင်ဗျားတို့မြင်သလားမမြင်ဘူးလေခွေးမြင်တဲ့အစင်းကိုခင်ဗျားတို့မမြင်ဘူးရှင်းလားခင်ဗျားတို့မှာမြင်နိုင်စွာတတ္တိကိုကန့်တတ်ထားတာရှိတယ်ခင်ဗျာကံကကန့်တတ်ပေးထားတာလူဟာကုသိုလ်ကံကောင်းလို့လူဖြစ်တာဖြစ်တဲ့အတွက်အကုသိုလ်နမိတ်ပုံများအလွန်ဆိုးဝါးတဲ့ပိတ္တာကြီးတွေမြင်ရလားမမြင်ပါဘူးခင်ဗျာကိုပဝန်းကျင်မှာအပြည့်ပဲရှင်းလားရှင်းပါဘူးသဘောပေါက်သလားဘာလို့မမြင်ရလဲကံအစင်တန်းမြင်တော့အဲ့ဒီအစင်းတွေကိုမြင်ရမယ့်အကြောင်းတရားမပါဘူးဒါမို့အကြောင်းရှိမှအကြောင်းဖြစ်မှအကြောင်းကောင်းမှအကြောင်းမကောင်းရင်ဟိုခွေးကြတော့တိရိစ္ဆာန်အာကုသိုလ်များလို့တိရိစ္ဆာန်ဖြစ်တော့အာကုသိုလ်နမိတ်တွေသူတို့အေးဒါကြောင့်ညကြတော့ခွေးတွေဥကြဟောင်းကြဟဲ့ဒီခွေးတွေဘာမှမရှိပဲဘာလို့ဟောင်းနေကိုကဘာမှမရှိဘူးသူတို့ကရှိတယ်ရှင်းလားရှင်းပါတယ်ဂျင်းသလားဒါဖြင့်မြင်ရင်ဘယ်ဘယ်ကမြင်လဲဘာဟုတ်မြင်လဲမျက်စိနဲ့အစင်းနဲ့တိုက်ဘာစိတ်ပေါ့အဲ့ဒီဝိညာဏတက်ကလေးဟာမျက်စိနဲ့အစင်းနဲ့မတိုက်ဘဲနဲ့မြင်စိတ်ပေါ်လို့ရသလားဒါလေဓာတ်သမျိုးပဲမျက်စိနဲ့အစင်းမတိုက်မချင်းမြင်စိတ်ပေါ်လို့ရသလားဒါဖြင့်မြင်တာဘာလို့မြင်လဲမျက်စိနဲ့အားလုံးပြောအားလုံးပြောဒီတရားမျိုးကြားရခဲ့တယ်နော်ပြောဒီလောက်ပရိသတ်ကြီးကိုဒီလောက်ခက်ခဲတဲ့တရားရှင်းလုံးကမဟုတ်ရှင်းလားရုပ်ပဲမိုက်လွန်းလို့អော်နေတာဟမ်ဒါမသိရင်အဖြေမသိဘူးကိုမြင်ကြီးအားရှောက်မြင်တယ်လားအကြောင်းဆုံးတဲ့ဟာမြင်တယ်လားမျက်စိနဲ့ဘာနဲ့တိုက်စင်းနဲ့တိုက်အစင်းဆိုတာအယောင်အယောင်ရှိမှမြင်တာအယောင်မရှိရင်ကြည့်အခုလောကဓာတ်ကြီးတစ်ခုလုံးအပေါင်းချလိုက်မြင်အောင်မလားအေးအယောင်လည်းရှိရတယ်အလင်းလည်းရှိရတယ်ဒါမှမြင်လားမြင်ကျင်တိုင်းမြင်လို့မြင်ပါဘူးဗျာကျင်သလားကျင်ပါဘူးဒါဘသူစောရကတက်နိုင်လဲဘသူနှိပ်ကွလို့ရလဲမြင်ပါဘူးဗျာကျင်သလားကျင်ပါဘူးဒီထဲမှာဘသူကဖန်ဆင်းတယ်ကန်းချောင်းဖြစ်တယ်အလိုလိုဖြစ်တယ်ပါသေးလားမပါဘူးတိတ်သေးကြတယ်မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ်မြင်ပါဘူးအဲ့ဒါပဲမျက်စိနဲ့အစင်းနဲ့အကြောင်းတရားမြင်စိတ်ကအကျိုးတရားအကြောင်းရှိလို့အကြောင်းဖြစ်လို့ကျေနပ်သလားကျေနပ်ပါနားနဲ့အတန်နဲ့တိုက်ဘာစိတ်ပေါ်လို့ကျေနပ်ပါဒါရင်ကြားစိတ်ပဲချိန်ပေါ့နားနဲ့အတန်နဲ့ကြားလားကြားတယ်နော်ရှိသေးလားဘယ်ချိန်ကြားတော့နားနဲ့
ကြားလားကြားပါဘူးပြီးမှမပြီးပဲပဲကြားမှာဟမ်အတားမရှိတော့ကြားသလားကြားလားကြားပါဘူးကတ္တတမလုံးနေတော့ပြဟမ်ပြဆရာရှိလားပြန်တောင်းနေတာမဟုတ်ဘူးယူသွားယူတော့ရလားကဲကဲကဲကြားလားကြားပါဘူးဘယ်ချင်းကြားလားအေးနားနဲ့တန်နဲ့ကြားပြီးရင်မြဲသလားမြဲပါဘူးသဗ္ဗေသင်္ခါရာအဲဒါပဲခုနသိဗ္ဗပညာရှင်ကြီးတွေပြောသွားတယ် everything changing so all are exact state ဆိုဒါပဲအားလုံးကဖြစ်ပြီးရင်တည်မြဲခြင်းမှာလောကမှာဘာမြဲသလဲကြိုက်သလိုညင်းရှင်းလားရှင်းပါရဲ့ဗျာဆင်ကြည်လဲစရာရှင်းပါရဲ့ဗျာစောရကတက်စရာရှင်းပါရဲ့ဗျာနှိတ်ကိုလိုရောရသလားရှင်းပါရဲ့ဗျာဂျေနက်ကလားရှင်းပါရဲ့ဗျာဒါမို့ဖခင်ကသူ့တော်မေးရှင်ဗျာဒီဘဝဒီခန္ဓာစွန့်ပြီးနောက်ဘဝရှိသေးသလားမရှိတော့ဘူးလားမေးဖခင်ဘယ်တော့မှဖြစ်ဘူးအကြောင်းတရားနဲ့အကြောင်းရှိရင်အကြောင်းမရှိရင်အကြောင်းကဖြစ်ရင်အကြောင်းမဖြစ်ရင်ရှင်းရသလားတဲ့ခန္ဓာရောညင်းစရာရှိလားရှိပါဘူးဗျာအာယတနာရောရှိပါဘူးဓာတ်ကောရှိပါဘူးဓာတ်ဆိုတာသူ့သဘောရှိပါဘူးဗျာကဲမျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ်ရှိပါဘူးကောင်းပြီမျက်စိနဲ့အသံနဲ့တိုက်ပါစိတ်ပေါ်မျက်စိနဲ့အသံနဲ့တိုက်ပါစိတ်ပေါ်အာစိတ်မှာပေါ်လို့ရှိပါဘူးအဲ့ဒါဓာတ်သူ့လုံဖဲသူ့လုံနိုင်တယ်ရှင်းရသလားကဲဘုရားသခင်ရှိနေတာပဲဟာနားမကြားဘူးတဲ့မျက်လုံးကကြားပေးလိုက်မျက်စိကမမြင်ဘူးတဲ့နားမြင်ပေးလိုက်ရလားတကယ်ဆိုကံအတိုင်းပဲဆိုရင်လည်းမျက်လုံးတွေခွဲမနေနဲ့တော့လေဟင်နားတွေဘာလို့ဆေးကုနေမှာဘာလို့ဆေးရုံတွေလုံနေမှာကံအတိုင်းပဲဘုရားသခင်အလိုအတိုင်းပဲပြည့်တတ်ထားလိုက်ဟင်ရှင်းလားကံညံဝရိယပြန်ပြောဉာဏ်ဝရိယသူအားလုံးလူဘဝအစဉ်ပြေရေးအတွက်စ조사နေရတယ်မလားမှန်ပါပါအလိုလိုဖြစ်တာများရှိသလားရှိပါဘူးဒါပြင်အလိုလိုဖြစ်တယ်ဆိုတော့ဒိဋ္ဌိရောမှန်သလားမှန်ပါပါဟာဖန်ဆင်းရှင်ဝါဒဆိုတာရောမှန်သလားမှန်ပါပါဖန်ဆင်းပေးတာလားကိုယ့်အကိုလှုပ်ယူရတာလားအေးຫນွေစကားပြီးຫນွေစဘာပြီးမိုးချိုမိုးချိုပြီးမိုးစဘာကောက်ကြီးကောက်ကြီးပြီးຫນွေစဘာຫນွေစဘာပြီးမိုးချိုမိုးချိုပြီးကောက်ကြီးဆိုင်ရတာပဲမလားခုလည်းခင်ဗျားတို့ကျက်သူမြူဆိုင်မှကျက်သူမြူရမှာမုံညင်းဆိုင်ရေမုံညင်းပင်များပေးသနာတော်မူပါဗျာမဟာဆူတောင်းပြည့်ဖခင်ကြီးမှာဆူတောင်းမယ်ဟင်မဟာဆူတောင်းပြည့်မနေ့ကဖတ်လိုက်တဲ့ကျုပ်သေးချဖတ်ထားတာနော်ဒီနေ့မှမပါတော့တာဟင်မနေ့ကမဟာဆူတောင်းပြည့်သူကမဟာတော်ရထားတာပဲမုံညင်းစားစရာမရှိတော့ဘူးဗျာမုံညင်းလောက်ပါဦးဟဲ့စီကြုံဘူးလေတတုံးနှတုံးတော့ရမလားကျေသုံမြူပင်လေးပေးပါဦးကျေသုံမြူလေးဈေးကောင်းအောင်လုပ်ပေးတော်မူပါဖုရားရမလားဘယ်သူကိုယ်တိုင်လုပ်ရတာလဲအေးတကယ်တော့ဖုရားပြခဲ့တာအမှန်ခမရတို့ကျုပ်တို့ရဲ့စိတ်ဓာတ်ခွန်အားတွေညံ့ခဲ့လို့ဒီနေ့တရားတော်တွေဟာတိမ်မြုပ်နေရရှင်းတော့တရားတိမ်မြုပ်တယ်ဆိုတာကအခုတရားတော်တွေ CD မှာလည်းရှိတယ် VCD မှာလည်းရှိတယ်ကွန်ပျူတာထဲမှာလည်းရှိတယ်အင်္ဂလိပ်လိုလည်းရှိတယ်ဂျာမနီလိုလည်းရှိတယ်ပြင်သစ်လိုလည်းရှိတယ်အကုန်ဘာသာပြန်ပြီးပြီဒါပေမဲ့အဲ့ဒါတရားတွေပြန်ပွားနေတာလားလို့ဆိုရင်ဆိုလို့ရသလားမရဘူးဘယ်ဘာသာတွေနဲ့ဘယ်လိုပြန်ထားပြန်ထားလိုက်နာကျင့်သုံးတဲ့လူမရှိဘူးဒီတရားမှဖြစ်တာလေ။ क्वे တာပဲ။ရှင်းလား။အခုလဲဗုဒ္ဓဘာသာတွေဖရားတရားတော်တိုင်းလိုက်နာကျင့်သုံးတဲ့လူနဲ့မကျင့်သုံးတဲ့လူဘယ်တင်းကများ။မကျင့်သုံးတဲ့လူ။စိတ်ဓာတ်ခွန်အားရှိတယ်မရှိတယ်မပြောနဲ့။နှစ်ယောက်နေရင်ကိုမတည့်ဘူး။တယောက်သေးတောင်ကိုခြေတော်နဲ့ကိုလက်သိပ်ဆင်ပြေနေတာမဟုတ်ဘူး။ရှင်းလား။
အဲ့ဒါစိတ်ဓာတ်ခွန်အားရှိလို့လားမရှိလို့လားရှိပါဗျာတိခဏနိုင်စွာလဲမရှိတော့ဘူးမေတ္တာထားနိုင်တဲ့အားလဲမရှိတော့ဘူးကိုခြင်းစာစိတ်လဲမရှိတော့ဘူးဆိုဒီလူတွေဗာစိတ်ပေါက်ကုန်သိမကွာတော့ပါဘူးရှင်းသလားရှင်းပါဗျာဒါကြောင့်သာသနာဘာဖြစ်နေလဲပြည့်နေတယ်မကွယ်သေးဘူးသာသနာဘာဖြစ်နေလဲလူမျိုးရောဒီတိုင်းထားမလားပြင်ညမလားကဲဖယားဟောထားတဲ့ခန္ဓာညင်းစရာရှိလားနှိတ်ကိုလို့ရသလားအာယရဏဓာတ်ကိုနှိတ်ကိုလို့ရသလားကဲသစ္စာပြောအောင်ပဲကွာဟင်ဒီခန္ဓာဘာသစ္စာမမြဲသလားမမြဲဘူးလားမမြဲပါဘူးဒီခန္ဓာရရင်အိုခြင်းနာခြင်းသေခြင်းဒုက္ခရှိမရှိရှိပါရဲ့ကွယ်ခြင်းဒုက္ခရောရှိပါရဲ့ချစ်တဲ့လူနဲ့ကွယ်ရတဲ့ဒုက္ခမချစ်တဲ့လူနဲ့ကဲချစ်တဲ့လူနဲ့ क्वे တာချမ်းသာသလားဆင်းရဲလားဆင်းရဲပါဘူးဟုတ်ပြီမချစ်တဲ့လူနဲ့ပေါင်းရတော့ဆင်းရဲပါဘူးဘယ်သူညင်းမလဲဆင်းရဲပါဘူးဟင်ချစ်သူနဲ့ क्वे ရင်ဘုရားသခင်အလိုရလဲလွမ်းတာပဲဟင်ကံသမားလဲအလိုလိုသမားလဲဒီနေ့ဂျာနယ်ထဲတောင်ဖတ်လိုက်သေးတယ်အသက်50ကျော်60နားနီးနေပြီချစ်သူကတခြားယောက်ျားနောက်လိုက်သွားလို့တိုက်ပေါ်အခုံချသေးသွားတယ်60ကျော်ကြီးလဲလွမ်းတာပဲဟင်20 30ကျော်လဲဟဲ့ပိယေဟိဝိပယောကောဒုက္ခောအပိယေဟိတံပယောကောဘယ်သူညင်းကျင်သေးလဲရှင်းလားဒီဒုက္ခတွေရာရှိသလားမရှိဘူးလားရှိပါတယ်သဘောပေါက်တယ်နော်အားလုံးဟာဖြစ်ပြီးရင်ကိုဖြစ်ချင်တယ်လို့များဖြစ်သလားအကြောင်းရှိရင်အကြောင်းကောင်းမှဒါဖြင့်ဒီခန္ဓာကြီးကဘာသစ္စာကြိုက်တဲ့လူကြီးကြိုက်တဲ့ဘာသာကြီးသဘောပေါက်လားကဘာပေါ်မှာရှိတဲ့လူမျိုးတွေတကယ်တော့လူဆိုတာဘာမှမကွဲဘူးတဲ့ဘုရားဟောထားတဲ့ဒေသနာတစ်ပုဒ်ရှိတယ်အဲ့ဒါဟိုတောင်ပိုင်းရှမ်းပြည်မှာဟောခဲ့ပြီးပြီအဲသိချင်းအဲ့ဒါရှားနာပေါ့နော်ငါအမျိုးကွဲတယ်ငရငခုငမန့်တူးသလားမတူးရေထဲကူးနေတာပဲပုံတန်တန်ချင်းမတူးဘူးအတောင်အလက်အဆူကွာပုံချင်းသူ့မှာမတူးဘူးတလိဆန်ထဲမှာလည်းအတူတူပဲခွေးကြောင်းမွေးငကားဆင်းကြာတူးသလားတူးပါဘူးခင်ဗျာသူ့ဗီဇာနဲ့တူးလားလူကြတော့ဘယ်အမကပေါက်လာပေါက်လာသပင်ပါလာခြင်းလဲမျက်လုံးပါရာခြင်းကောနားပါရာခြင်းကောကဲဘယ်လူမျိုးอ่ะများဂျိုးနဲ့မွေးလာတာရှိလဲသဘောပေါက်လားအဲ့ဒါအရက်กว่าသွားလို့မဇ္ဈိမဒေသမှာကျတော့မဇ္ဈိမဒေသကအသဝဟိုးဝေကလန်သီခေါင်းနဲ့အေးဘိုင်းအရက်တွေကအသဖြူဟုတ်ပြီနော်ဟိုအာဖရိကန်တွေကြတော့နည်းနည်းလေးဤကွေဒေါ်ရဝန်းကဟာရကြအပူပိုင်းဒေသမှာရှိနေတော့အမဲနော်လူမျိုးကွဲလို့မဲသွားတာလားနေရကွဲသွားလို့မဲတာလားနေရကွဲသွားတယ်အေးအတူတူပဲဦးဇင်းတို့နာကစ်တုံးကဟိုးမုံတိုင်းမိတဲ့ဒေသကိုသင်မောကြီးနဲ့ဆင်းပြီးတော့သွားကြတော့အရက်ဒေသဇုံကလူတွေလိုက်လာတာဦးဇင်းနောက်မှာလူ120ပါးနဲ့အဲ့တော့သင်္ဘောပေါ်စတက်ပြီးတော့ပင်လေတဲ့စုံသွားကစားတော့ကတော့ဟိုကောင်ကဖြူတယ်ဒီကောင်ကညိုတယ်ဒီကောင်ဝရဲလုံနေတာပင်လေတဲ့တပတ်လဲကြော်ရောအကုန်မဲကုန်တယ်ဗာတတ်နိုင်သေးလဲဖြူတဲ့ကောင်လဲမဲညိုတဲ့ကောင်လဲမဲမဲတဲ့ကောင်လဲမဲကဲပြီးရောသဘောပေါက်သလားဒါပြန်လူမျိုးကကွဲသလားဒါပဲလူဆိုရင်ခန္ဓာဘယ်နှပါကဲချစ်သူနဲ့ क्वे တဲ့ဒုက္ခရှိမရှိမရှိတဲ့လူနဲ့ပေါင်းနေရတဲ့ဒုက္ခဟောရှိပါရဲ့ဘယ်လိုမရှိဘူးလားရှိပါခုတဲတဲ့လူတွေနဲ့အတူနေရလားမတဲတဲ့လူနဲ့အတူနေရလားမပြောရဲလို့သာမတဲဘူးရှင်းသလားရှိပါသဘောပေါက်သလားမိသားစု6ယောက်ရှိရင်6ယောက်လဲညီကိုမောင်နှမ3ယောက်ရှိရင်3ယောက်လဲ2ယောက်ရှိတော့သားမိသားဘ3ယောက်ထဲရှိတယ်ဟာလင်မယား2ယောက်ထဲဟုတ်ဗျာ
သဘောပါသလားခဲ့တော့ဗမာပြည်ကြည့်ရတာတော်တနာကြကောင်းတယ်လင်ကသွားလဲသူ့အိတ်ထောင်စိတ်မချဘူးမရထွက်လဲသူ့ကိုရအိတ်စိတ်မချဘူးညှက်သွားတာရှင်းလားပြန်လာရင်အိတ်ထောင်မေ့ချိန်ထားခဲ့ရင်အိတ်ထောင်လည်းအရင်လိုက်တော့ဩရှိသေးတယ်ရှိသေးတယ်ဟမ်သဘောပေါက်လားအေးချမ်းသာသလားဆင်းရဲသလားဘာသစ္စာတော့ကျေနပ်သလားကဲအဲ့ဒီဒုက္ခသစ္စာတွေဟာဖြစ်ခြင်းတလို့ဖြစ်နေတာလားသမှုရိယကြောင့်ဖြစ်တာလားသမှုရိယကြောင့်ဖြစ်တာကဲကိုခင်တဲ့လူနဲ့မခင်တဲ့လူဘယ်သူကပိုဆင်းရဲလဲခင်တဲ့လူပိုဆင်းရဲကိုသားသမီးကိုခင်တဲ့လူနဲ့မခင်တဲ့လူဘယ်သူကပိုဆင်းရဲလဲခင်တဲ့လူပိုဆင်းရဲဒါပြန်ဆင်းရဲကြလို့ဆင်းရဲတာလားသမှုရိယကြောင့်ဆင်းရဲတာလားသမှုရိယကြောင့်ဆင်းရဲတာဩော်ဒါပြန်ဆင်းရဲဖြစ်ကြောင်းကပါလဲသမုဒိယအဲ့ဒါလဲကြိုက်တဲ့တတ္တဝါသွားကြည့်ရှင်းရသလားရှင်းရပါဘူးရှင်းရရှင်းရဒါသူတို့ဘာနှိတ်ကိုလို့ရသလားမရပါဘူးငင်းချက်ထုတ်လို့ရောရသလားမရပါဘူးဒါဖြင့်သူတို့ဘာအပေါ်မှာလွှမ်းမိုးလို့တဲ့တရားတွေလားလမ်းမှန်တရားတွေလားမရပါဘူးဒါကြောင့်ဗုဒ္ဓဘာသာဝင်ဒီလူဦးရေများလာဖို့ထက်လမ်းမှန်တွေ့ဖို့အရေးကြီးတယ်ရှင်းလားခင်ဗျားတို့အမှန်တရားကိုသာလက်ကင်ထားရင်မတူတော်တရားဘေးကလည်းလွတ်မတူတော်အများဘေးကလည်းခင်ဗျားတို့ကျုပ်တို့ဆုတ်ကင်ထားတဲ့တရားကိုကမမှန်လို့မမှန်သောလူတွေနဲ့တွေ့နေရကျေနပ်လားဒီထက်မပြောတတ်တော့ဘူးနော်ပြောလို့မရတော့လို့ရှင်းလားတလောက်ပြောလို့မှသဘောမပေါက်ရင်ကျုပ်လည်းမတတ်နိုင်ဘူးအဲ့တော့တခြားလူတွေအပြည့်ရှိသလားကိုယ်မှာအပြည့်ရှိသလားကိုယ်မှာအပြည့်ရှိပါဘူးဒါဖြင့်ဒီနေ့သာသနာပြည့်နေတာဘယ်သူကြောင့်လဲတပည့်တော်တို့ကြောင့်လို့တာဝန်ယူဘယ်သူကြောင့်လဲတာဝန်တည်သူမှာတာဝန်ယူတတ်မှလူမှတ်ထားပြန်ပြောမယ်တာဝန်တည်သူမှာတာဝန်ယူတတ်မှလူတလိษံမှာဘာတာဝန်မှမရှိဘူးရှင်းလားရှင်းပါပြီဒါပြန်ခင်ဗျားတို့ဒီနေ့ဒီသာသနာမကွယ်ရေးဟာဘု து တာဝန်ဒီလူမျိုးတွေမပြောက်အရေးဟာဘု து တာဝန်လဲဂျေဇူးတိမဂျေဇူးတန်ဖိုးတိမဖခင်ဂျေဇူးတိတဲ့လူမှဖခင်ဂျေဇူးကိုတုံးဆောင်ခံစားခွင့်ရှင်းလားဖះကျေသူမသိဖះရှေ့သွားပြီးတောက်တော်ရေးလေးပန်းလေးလဲပြီးတော့တွတ်တွတ်ဆူတောင်းနေတဲ့လူနဲ့ဖះဆုံးမတိုင်းကြင့်နေတဲ့လူဘယ်သူကခံစားခွင့်ရှိလဲကျေနပ်သလားတောင်းနေတဲ့လူကရမလားအေးချမ်းချင်းချမ်းသာချင်းတွေဖြစ်ပါမလားမဖြစ်ဘူးလေဖះကနေတွတ်တွတ်နှစ်ဘူးနှစားလှုပ်ပြီးပြန်သွားအိမ်ရောက်တော့သူ့နားဘူးမဲ့လူကစောင့်နေဟမ်ကိုကဘုရားနာတောင်းသွားတာနဘူးနဆာလို့အိမ်ရောက်ရှင်ဝစ်လေတာပဲအမေကျူရှင်ဘိုးတဲ့ဆရာမဘာတောင်းနေတယ်ရှင်းလားရှင်းပါဘူးဒါဖြင့်ငါတောင်းခဲ့ရတာပြည့်သလားပြည့်ပါဘူးပြည့်နေတာအမှန်ကဘုရားသွားနာဘူးတော့အိမ်ရောက်တော့ကို့လည်းတူတော့အကျိုးသဘောပေါက်လားရှင်းရောရှင်းရလားဒါဖြင့်ဆင်းရဲခြင်းလို့ဆင်းရဲတာလားသမှုရိယရှိလို့ဆင်းရဲတာဒါဖြင့်ဆင်းရဲချုပ်တဲ့နေရာလဲရှိမရှိအဲ့တော့ဟောခဲ့ပြီးသားတရားနဲ့ဒီနေရာလေးနည်းနည်းထပ်ပေးမယ်ခင်ဗျားတို့ကျုပ်တို့တို့တကယ်ဆင်းရဲနေတာကတောင်းတမှုနဲ့ဟောတောင်းတမှုရှိရင်ချမ်းသာမလားဆင်းရဲမလားတောင်းတနေရင်လဲကြောင်းကြနေရင်လဲဒါဖြင့်ဆင်းရဲလွတ်ရာရှိမရှိဘယ်ချိန်လွတ်မလဲဟမ်အမလေးခင်ဗျားတို့လွယ်အောင်ပြောလိုက်မှပိုခက်သွားပြီတင်နော်တောင်းတနေရင်လဲအားလုံးပြောအားလုံးပြောတောင်းတနေရင်လဲကြောင်းကြနေရင်လဲကဲဆင်းရဲလွတ်တဲ့အချိန်ရှိမရှိဘယ်အချိန်လွတ်မလဲတောင်းတမှုကင်းရင်ဆင်းရဲကကြောင်းကြမှုကင်းတဲ့အချိန်သိကြသလားဒါဖြင့်လွယ်လွယ်လေးပဲဘာလို့တောင်းတနေခင်ဗျားတို့မှာအသီးသီးတောင်းတမှုလေးတွေရှိမရှိတောင်းတယ်ဆိုတာဟိုဟာဖြစ်ခြင်းနဲ့ဒါဖြစ်ခြင်းနဲ့ဟိုဟာလိုခြင်းနဲ့ဒီဟာလိုခြင်းနဲ့ဟိုလိုလေးဆိုကောင်းပါဒီလိုလေးဆိုကောင်းပါစာရင်တောင်းနေကိုတောင်းတမှုတွေမရှိဘူးလားမရှိပါဘူးမယုတ်သီးမပါတော့မယုတ်သီးတောင်းတယ်နော်
အချင်းမပါတော့အချင်းရောအဆက်ကောပါလာတော့အငန်တောင်းမယ်ရှင်းသလားပြီးကောမပြီးနိုင်ဘူးသူကအကုန်လုံးစုံအောင်လုပ်ထားရင်ကျက်သွန်ပြူလေးတင်ခဲ့ပါအောင်လို့ဦးမှာရှင်းသလားဘာလုပ်နေတာလဲတောင်းတနေတာရှင်းတယ်နော်ဘာလို့တောင်းတတာလဲဆိုသူပိုင်လဲမထင်လို့ပိုင်မယ်ထင်လို့ဆိုင်တယ်ထင်လို့ကဲလောကမှာကိုပိုင်တဲ့တရားရှိလားဆိုင်တဲ့တရားရောတရားအလုံးအဖြစ်ပြီးကဲမပိုင်မဆိုင်မှန်းသိရင်တောင်းတစရာလဲကြောင်းကြစရာလဲတောင်းတမှုကြောင်းကြမှုမရှိတဲ့လူကချမ်းသာမလားဆင်းရဲမလားဆင်းရဲမဲ့အဖွဲ့တွေရှိတယ်ဒီမှာတောင်းတမှုကြောင်းကြမှုကင်းရင်ချမ်းသာမလားဆင်းရဲမလားရှင်းတယ်နော်တောင်းတနေလို့ကြောင်းကြနေလို့ဒါဖြင့်တောင်းတမှုကြောင်းကြမှုမရှိရင်ဒါဖြင့်သမှုရိယသေမချမ်းသာမှာသမှုရိယသေတာဘာသစ္စာနိရောဓသစ္စာဘာသစ္စာလို့ဘာသစ္စာလို့ဘာသေတာလို့သမှုရိယသေသွားတာသမှုရိယသေတာဘာသစ္စာအလိုလိုသေမလားသေအောင်ကြင့်မှသေမလားဟောအဲ့တော့ကြင့်တာကြတော့မက်ကင်ရှိပါရိုးရိုးလေးပြောရင်သတိထားဝရိယဆိုင်ပညာနဲ့ကြည်ကျင်နာသလားပြန်ပြောသတိထားဘသူကိုဘသူကြည့်မှာကိုယ်ကိုယ်ကြည့်ကိုယ်အကြောင်းသိရင်ဉာဏ်အကုန်သိတယ်မှတ်ထားလောကမှာရှိတာယုတ်တရားနဲ့ကိုယ်မှာရှိတာရောဒါပြည့်ဒီယုံနာအကြောင်းကြည့်သိရင်ဉာဏ်နဲ့ယုံနာလဲသဘောပေါက်လားခင်ဗျားတို့အပြင်လိုက်လိုက်ရှာနေလို့မတွေ့တာကိုကိုကိုရှာလိုက်ရင်ကဲဒါဖြင့်ကိုရုပ်ကောမြဲသလားကိုနာရောဒါဖြင့်ဒီယုံနာဘယ်ချိန်ကြီးကြီးဖြစ်ပြီးရင်ဘာသစ္စာသိတဲ့ညာကမေဃသစ္စာနဲ့ဒုက္ခသစ္စာမှမမှန်ကန်ကန်သိရင်ဒီဒုက္ခဘောမှာတောင်းတမှုရောလာအောင်မလားကြောင်းကြမှုရောတောင်းတမှုကြောင်းကြမှုသိရင်သမှုရိယသမှုရိယသိတာရှင်းလားဒါဘုသူဟောတဲ့တရားငင်းเสียရှိလားနှိပ်ကိုလို့ရတယ်ဘသူမှနှိပ်ကိုလို့မရတဲ့ဖြေနဲ့သလားဒါဖြင့်ဗုဒ္ဓဘာသာသည်သူတစ်ပါးကိုနှိပ်ကိုဆိုတဲ့နှိပ်ကိုဖို့ဟောထားခဲ့တဲ့တရားတွေလားနှိပ်ကိုချင်းကင်းအောင်ဟောထားတဲ့တရားတွေလားဒါစာတန်ပေတံပြောတာအရက်လို့ပြောရင်ပြဿနာရှင်းအောင်ဟောခဲ့တဲ့တရားပါတဲ့ဘသူကမှပြဿနာလုပ်လို့မရတဲ့တရားကိုခမည်းတော်ကလက်ကင်ထားပြီးလှည့်ပြဿနာရှာနေရင်ဒါဖရာအဆုံးမလိုက်နာတဲ့လူလို့ခေါ်မလားမလိုက်နာတဲ့လူလို့ခေါ်မလဲကျင်တတ်သလားသူများတွေဘယ်သူမှန်တယ်ဘယ်ဝါမှန်တယ်လုံနေရမလားကိုကိုယ်တိုင်လမ်းမှန်ရအောင်ကြိုးစားရမယ်ရှင်းတယ်နော်ကဲဒါဖြင့်ခန္ဓာဘယ်နှပါးရှိတယ်မြဲလားမမြဲဘူးလားမမြဲသလိုမြင်စိတ်ကောမြဲလားမမြဲပါဘူးကြားစိတ်ကောမမြဲပါဘူးနံစိတ်ကောမမြဲပါဘူးပထဝီအေသေးသောအာဘောဝါယောဓာတ်တေရောမမြဲပါဘူးအားလုံးကဖြစ်ပြီးရင်မမြဲပါဘူးမြင်စိတ်ပဲချိန်ပေါ့ရစီနဲ့အဲ့လောက်တော့မှတ်သွားအဲ့လောက်တော့မှတ်သွားအရေးကြီးလို့လို့ဘယ်အချိန်မြင်လဲမြင်ပြီတာနဲ့ဘယ်အချိန်ကြားလဲနားနဲ့ကြားလားရှိသေးလားကြားပြီမြဲလားဒီတိုင်းပဲခင်ဗျားတို့တဏ္ဍာမှာပေါ်နေတဲ့စိတ်ဘယ်စိတ်မြဲလဲမြဲအောင်လုပ်စမ်းဟမ်လင်းစည်းတော့ကျင်စင်တော့အင်းကွက်မျိုးချတလုံးရေစိမ့်တော့ဖျောင်းနိုင်ထွန်းဟမ်ရရချင်းရမလားဘယ်လိုမြဲအောင်လုပ်မလဲဟမ်ရမလားယုံမှန်ရင်ယုံနံဓမ္မဖြစ်ပြီးတော့တားကြိုက်တဲ့လူ
မသေးသေးပေါ်နေပြီပြောတယ်ဘိုးဘိုးအောင်နာတောင်ဣဇာကောနာအဲ့ကောင်နေတောင်ပဲရောက်လို့ရောက်နေမှမသိဘူးရှင်းလားသဘောပေါက်သလားအဲ့တော့အားလုံးသိထားမှာတကယ်ရှိတာဖြစ်ပြီးရင်မြဲသလားမမြဲဘူးလားဘာသစ္စာသိတဲ့ဉာဏ်ကမေဃသစ္စာနဲ့မမှန်ကန်ကန်သိရင်လောဘဒေါသမောဟမမာနအယူလွဲတွေလာအောင်မလားကဲဒါဖြင့်လောကကြီးဟာကံကြောင့်ကြီးဖြစ်တာလားဖန်ဆင်းရှင်နေကြောင်လားအလိုလိုဖြစ်တာလားအကြောင်းတရားနဲ့အဝိဇ္ဇာပစ္စယအကြောင်းဖြစ်ရင်အဝိဇ္ဇာနိရောဓသင်္ခါရနိရောဓအကြောင်းချုပ်တော့ပြောပြောပြောအကြောင်းဖြစ်ရင်အကြောင်းချုပ်တော့အဲ့တော့အကြောင်းချိုးလွတ်တဲ့နေရာအလိုလိုရောက်မလားတိမရောက်မလားတိမရောက်ဘာနဲ့တိရမလဲဘယ်သူညံတော့ရှင်းတော့ကဲညံဆိုတာဘာခေါ်လဲအကောင်အဆိုးအကြောင်းအကျိုးအမှားအမှန်ကိုပိုင်းခြားတိတာညံဒါဖြင့်သူတစ်ပါးအာကိုနေရမှာလားကိုကိုကိုအာကိုတူတော့အကျိုးအားလုံးယုံသလားဒါဖြင့်ဒီနေ့ကစပြီးတော့သာသနာမကွယ်ဖို့ဘုသူတာဝန်ကဲသာသနာမကွယ်ခြင်းရင်ဘုသူအဆုံးမတိုင်းနေရမှာကျေနပ်တယ်နော်လူမျိုးမပြောက်ဖို့အရေးဘုသူအရေးလဲရှင်းသလားဟိဒါဖြင့်အားလုံးမှာတာဝန်ရှိမရှိတာဝန်သိသူမှာတာဝန်ယူတတ်မှာလူလူလူမှတ်ထားမှတ်ထားတာဝန်သိသူမှာတာဝန်ယူတတ်မှာကဲဒီနေ့အလုံးတာဝန်ယူနိုင်သလားသာသနာမကွယ်ဖို့ဘုသူတာဝန်လဲဘုသူကိုဘုသူတာဝန်ယူရမလဲကိုကိုတာဝန်ယူမယ်ဆိုဘုရားအဆုံးအမတိုင်းသီလတမာရီပညာသိခာပနယအဲ့ဒါကိုတမီးပြောတော့မက်ကင်၈ပါးဒီတိုင်းသာပွားများနေရင်တို့လိုချင်တဲ့လွတ်မြောက်မှုရနိုင်မရနိုင်ဘယ်သူမပြုဘယ်သူပေါ်မှာမူတည်လဲဒါဖြင့်အလုံးကြိုးစားရင်လွတ်နိုင်မလွတ်နိုင်လွတ်နိုင်တယ်ဆိုတော့ဘုသူကိုဘုသူကြည့်မယ်ကိုဘုသူကြည့်ခန္ဓာဘယ်နှပါမြဲသလားမမြဲဘူးလားပိုင်သလားမပိုင်ဘူးလားအာလောကဖြစ်ပြီးရင်ဘာသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်ဟေးဤကဲ့သို့သစ္စာ၄ချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့တွေ့မမေ့မလျော့မပေါ်ဆာသောတတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဘသူဘသူမှနှိတ်ကွတ်เสียမလို့တဲ့တရားကိုလက်ကင်ထားပြီးတော့အေချမ်းရာအရောက်သွားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနားကြစို့